အားလုံးပဲမင်္ဂလာပါဘောဘော YouTube Channel ကနေပြီးကြိုဆိုပါတယ်ကျွန်တော်ဒီနေ့ဖတ်ကြားပေးသွားမှာကတော့ဆ ्याम မမမိုးအင်းလျာရေးသားတဲ့အင်းနီချင်းဆိုတဲ့ဆောင်းပါးပဲဖြစ်ပါတယ်ဒီဆောင်းပါးဟာဆိုပြင် Victory Magazine စက်တင်ဘာလ1992ခုနှစ်မှာရေးသားခဲ့တဲ့ဆောင်းပါးပဲဖြစ်ပါတယ်ကျေးဇူးပြုရနားဆင်အားပေးကြပါအောင်ခင်ဗျာအင်းနီချင်းမောင်ရင်ဟိုဘက်နေကျော်ကမောင်ရင်ကကြွေးတယ်လာဖိတ်တယ်မောင်ဝင်သွားစားလိုက်နော်ဟာမောင်နောက်ကျနေပြီပဲအေးပဲသွားလိုက်နော်ဒီနားကလူတွေနဲ့လည်းကျင်းကြီးအောင်မိမဆိုတော့ကိုကောင်းတာပေါ့ကျမတို့တင်းရက်ွက်ကိုပြောင်းလာဒီမှာမကြသည်အနီနာမှာလူများနဲ့လည်းမရင်းနှီးလာသည်ကျမတို့ဒီစကားနဲ့သူတို့ကလည်းအရေးကဲကြည့်ရင်အဝေးမှသာအကဲခတ်နေကြဟန်တူသဖြင့်တသိမ်းများတစ်ခွဲဖြစ်နေကြရ၏ရတော့ကျမသည်အယောတဝင်ဆက်ဆက်ဆူဆူနေတဲ့သူများကိုနှစ်သက်သူမဟုတ်ပေဒီလိုရက်ကွက်မျိုးနေလေထို့သူဆက်ဆက်ဆူဆူရော်ရော်နော်နော်ပြစ်လာမည်ကိုသိသည်ဖြင့်အစကပင်ခက်မှန်မဲ့နေခဲ့သည်ကကောင်းသည်ဟုယူဆမိသို့သောလူဝိတ္တရာယာတာမှုနာရေးကိုတော့ဆောင်ရွက်ရပေမည်ကျမအလူအိမ်သို့ရောက်ချိန်ဝယ်လူတော်တော်ဆုံးနေပြီနောက်ကျမလည်းဝင်လာသူလူကလည်းမျက်နှာသိဖြစ်သည်ဖြင့်အားလုံးလူလူကကြည်နေကြ၏အင်းရှင်မနဲ့တူတူကကျမကိုနေရပေးရင်ဖိတ်ခေါ်ဤလဖေးယူဝိုင်းတွင်ထိုင်းသူနဲ့အမျိုးသမီးတူကဥစွာကျမလုံးကြီးကိုတည်တည်ချာချာစိုက်ကြည့်ရင်းစကားဆာဤဒေါ်လမြိုင်တို့အိမ်ကိုပြောင်းလာတာမဟုတ်လားဟုတ်ကဲ့ဘဲကပြောင်းလာတာလေရန်ကုန်မြို့ထဲကပါဩမြို့ထဲမှာဘာလို့မနေတာလဲတယောက်ကကြားပြတ်မေးလိုက်ဤကျမကအလိုက်အသင့်ပြင်ဖြီမျက်နှာကိုအချို့ဆုံးပြုံးထားမိဒီလိုတွေကအရှိသဖြင့်ဆက်ဆံရမည်သူမဟုတ်ပါလားမြို့ထဲမှာနေတာကလက်ထပ်ပြီးအိမ်ရှာလို့မရသေးတာနဲ့ခဏနေတာပါအတိအိမ်လားမဟုတ်ပါဘူးကျမရောက်ခမအိမ်မှာဟုတ်လားဟိုမှာဘာလို့မနေတာလဲရောက်ခမနဲ့မတည့်လို့လားဖခင်ကြီးဒီလိုတဲတို့ကြီးမေးလိုက်မည်ဟုကျမမတည့်အမတ်တမဲအကြောင်းတိုက်ဆံ၍ကျမမျက်နှာပြက်သွားမိမဟုတ်ပါဘူးအမကလူများလို့ပါကိုရင်နေကိုဆိုတော့လဲတက်တက်ရဲ့နေကျင်တာနဲ့ဒီမြဆက်ဆူလာကြပြီမို့ကျမကြာကြာမနေကျင်တော့ပါမုံစားပြီးအိမ်မှာကလေးငယ်ရှိလို့ဟုဆိုကမြန်မြန်ပြန်လာခဲ့ရတော့ဤဒီလိုဆက်ဆက်ဆူဆူလူတွေနဲ့ကြာရှည်နေလို့ဖြစ်ပါမလားဟုကျမစိတ်ပူမိမဖြစ်တော့လဲဖြစ်အောင်ကြိုးစား၍နေရမည်ရန်ကုန်မြို့မှာအင်ရှားတရားခက်တာကျမတို့လက်မတက်ခင်ကတည်းကအင်ရှားတီမှာယခုကလေးတယောက်ရပြီသားလေးလေးလာရမှာပင်စိတ်တိုင်းကြအိမ်ကိုရတော့၏လမ်းမဆက်သွဲမကောင်း၏ရက်ွက်မတက်၍အိမ်မကောင်း၏စသဖြင့်မောင်ကစိတ်တိုင်းမကြသလိုရေရှား၍အိမ်နာကိုနှက်ခမ်းတွဲသုံးရ၍အိမ်ရှိမှရေချိုးရမည်ဖြစ်၍အစသဖြင့်ကျမကြေးများခဲ့၏အင်းရှင်တွေကလည်းလူတိုင်းကိုအိမ်ငါမတင်ခြင်းရလူများသလားဘယ်နှစ်ယောက်လဲကလေးပါသလားစသဖြင့်ပြန်လဲစစ်ဆေးသည်အိမ်လာကမှန်မှန်မရမှာဆို၍ချင်းယောက်ျားကဘာလို့တည်းဟုမေးတတ်သည်ယခုမှစိတ်တိုင်းကြအင်္ဂလိပ်ကိုတွေးခဲ့၏အင်ဂျီစိတ်တော်လဲကျမတို့အိမ်ကတီးတန့်အိမ်လုံးဖြစ်အင်ရှင်ကတလန်းထဲမှာအိမ်တလုံးတက်တက်နေသူတို့ကအေးဆေးပုံရ၏ကျမတို့လဲသားမိ၃ယောက်အိမ်ပေါ်တော်ကြီးထဲမှာ၄ယောက်မို့လူများလာသည်ဟုမဆိုသာညီမကြီးဒီကညီမရှိလားအင်ရှင်မကောတန်ကြရေးထွက်ကြည့်မိရအိမ်တွင်ယောက်မနဲ့မတည့်လို့လားဟုဤဒီကြကြမေးခဲ့သောအတော်ကြီးကိုတွေ့ရ၏အတော်ကြီးဆိုတော့လဲပြွပြပြင်းပြင်းနုနုပြပြပင်ဖြစ်သူကပြုံး၍အိမ်မောတက်လာရင်ဘလောင်းအင်ကြီးပုံစံလေးရှိရင်ခဏလောက်ကွယ်အိမ်ကသမီးကချုပ်ချင်လို့တယ်လေဟုတ်ကဲ့ရပါတယ်တော်လာလေထိုင်ပါဦးကျမကဝိကျေဝိကုံခေါ်လိုက်တော့လေသူကတကယ်ပင်တက်လာပြီအင်းရှိခန်းတွေမထိုင်ကျမဝင်ခဲ့ရာအိမ်ခန်းထဲထိလိုက်လာတော့၏ကျမကမြန်မြန်ကိစ္စပြီးစီရင်တက်တာထဲမှာအင်ကြီးသုံးလေးတဲထုတ်ပေးလိုက်သူကအင်ကြီးများကိုရိတ်ဟန်ပြုတ်ရင်အိတ်ခန်းကိုမျက်စိဝေ့၍အကဲခတ်၏ကျမတို့မှာအိမ်အောင်တဲ့ထူထောင်ကစားမှုအိမ်နောက်ဘရီဘောကမရှိသေးပြီကရင်အပ်ထားသည်ပင်မရွေးရသေးမှုကျမ်းမော်မှာအိတ်၍ကျမ်းမော်မှာခင်း၍အိတ်ရ၏သူကြည့်ကြောင်ကျမပဲမိမပြီးပြီးရှက်သွားမိဘာမှတော့မပြောမိချေလူနဲ့တရာအင်းကြီးတစ်ထည့်ရွေးပြီးအင်းရှိပြန်ထွက်လာကထိုင်လိုက်သည်
Yami bo ma bo di di pi chama ga in shi bi bi chaka cha biu ga bi yin. Daro ro in na ga be, daro ro in ga be na le, di gong yin in ga li gui. Di no ma be me ne mo lin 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 chin, gali du go, o ngao su bu ni di ma, tu be pi di hu tui lai mi. Gali na be na la shi bi le, gali go miu yin, tu ma ga mi. Li la ba, in, twa da be, tu bi ga ba lo de le, la chi bi. Tu lai zhe pie tu chi de ne bi. Sa bu ne de ma lo ba re. O, sa ta ma la ma ho ba bu sa pie ma. Ba ye sa si ta ma la ma ho ba bu sa pie ma. Sa mi so di go tu gong gong di bo ma bo ba. Jama ro in chi ni go chi yu le tu a chen di ne bo ya yi. Ike ro jama ro in duen mao yi chi ngu di na do. Mao sa o se ni ga chi di ma ma shi ni do le tu ga se gwen za bo ma ya. Mao di mi ba bai bo ne duen. Bonnet to with the logo Uzi Nedi, who Jamaga Mabiomi. Nilonganga, Miba by me, Corona Bama Masaimu. Goga, Tama lo the Mabe, Dago, E Nale Tayame. Manga, Dilome, Maja Kanab Yogi. B, Java Digule, Manga Moi. Mima be me, Mima ne Meduzi Yahu, Manga de. Manga, Mount Jamaga, Mount Mayadi. Lungaga, Laga Blau, Biamle. Jamadi, Mount Lagago, Taya, Mele, Mihu, Tendole, Yauga, Tedemala, Tepema, Quilai. Lizeva, eh, Pia Maboli, Google Mishidole, Taya Mabo, Tane, eh, Nemana Mega Bedu, Eva, eh, Yajama, Wingu Rock, Gondamula, Oke, Masu Babu, Duga Saisiala, Sosoga Zagago, Pawin Chabo Mabo, Du, Dilu Dugo, Tamebe. Okay, sale ne bawa yi ba re. Tu ti sa mi ya mi gu ma gong do ma ti la bong ya yi. Kale gu da miu ni, kana cha le, te miu tu pong sa la o mi gu jama ti ni. Se le bie ye ne ye che mi. Tu kai, mi bong sa ma dong e ya. E ye, na gan ji dan cha ma la, cho bi ma cha ma la gu lan be de bie. Kana no hu su ga mi bu re wun la ge. Jama cho ro ne, yen chua ma do di be. Ni ma. Biao me he su ga tu pa ta tu bian doa yi. Mi bu re, wun lai mla di be, do di hu de bian cha mi. Miao le ne, dog lao li wai ke wa o mao yi. Ba lo pu le yi ye, yi si, kena cho da ga ma ka pu li. Yi ga yang o miu le gong ta ka lu, do am ye ka tam lu la. Di lu ni ya ma, di lu ti ya ni lu ni lu be gom le yi ye. A lo ma di lu be de ka pui bi ni ya ra. Da, yang kwe li, lai tai ni ya me. Jamaga dosa suji jang bio lele, monga dilobe, lighter niya mi hu bio mamu, nauta bama ma bio midova. Then at the mirror, kae ne sakane nigi. Inani jem at the mia, yo nabio, yo rabio, mong biotlu, a lighter ni lai. Dodo, a lighter niya di mamale lavi. Ye, sigula, ok mamanu, dijin also yu tola gabi, nejo yodre, tonunuga no say. Don't know, Sudole, Yoka, Tula Manu, who, the Pama, Dosasu, Biotai, Name Ditai. Dosasuma, Samaga, Bidado, Name Pi, Tu Namega, Mayi, Mi Pi, Tugudu, Mamma Mi, who, Bioi, Yakuro, Jamale, Mamma Mi, who, no Ju, Niababi. Simadon, I look, eh? You know, Jet Chala, Wegezama, Jamaga, Bonin Biabi, Impedu, Yale Abi. Jama Zidoli, Pesango, Wayon Rauta, Kanda Yu, Tetoli Chitipi, Abu Mababi. Pesan Bilan Yibo Lembabo, Dawyama Lemakong Tayu, Pesan Yang Yabi. Jamaga Mama Nukodole, Tugudu, Nunu Habiodo, Nunu Hubiodo, Tonunudi, Jetjango Song Yu, Pesan Biangumu, Dari Yabo Mabo, Nauni Miadre Lembabi, Tabi Malai Di, Nang Jama, O. Milu Milu, Ego, Sibu Bia O Musuga, Naja de Dio Tobi. Duma diga, Naja Bumaga Dole, Jamaga Ana Yi, Mamma Mabiomi. Dugale, Bay Bemia Jadle Hoop Mamiji. Now te, Zima di Cadre, Mayaga Bununu Yi. Odo, Mila Gabi, Sadipi, Jamaga, Yangle Noi. Yakuro, Jamadi, Amuyabi, Gongong, Lota Navy. Eye, eh. Why do you tell me? You go so near. Now wait till we are done, Mamma Dango, do you? You got your money, you will pay you. Dinner, do I do not? The gay jello, bounty, I. Send not to let you do.
no mo da to le to do, a po bu ni a do pi. Tiwane yeru so do le to ma, kile nga ya a me pi. To jo le to la le, to no ga kile dwe, de yon to ma ji pa la de. So do ga so, to ma da le go chi do ga chi, sao dwe pa to pi, to la le, de yon se ni a bi. Mama me che ba u, dong e lo ni ra ba, la la, in si do me, to ma ga, to kile dwe ba ba ao, ten jo ko yin, in si do, nye me tra ke mi. Krista to sa, tu mia la bialo, ego la serali, the guy sa suro, a go lame you jemu, yone lugale, the guy know you made, in a gune, let me say si secho ya, duga, Chris Lindy, a say ye lego to biai, ziga, don't they connect jet, la havia malis em hola, bello mia guadalule, mamia de, be, in a di yonegale malai babu, leshi soye, mawe na di babu kwe. Oh, Kurogaro, like Malay, one lay yamabe, Chuchara Malu, B, Koga, any swing, Yanzoma, Yanzo, Chitama, Siteka, Chinada. To Wadana die, Kajaja Bioye, a few to Terene, Jenny, though, Jamale, Ching like thee. To Yajaga, Laga, Dianchis and Aja Yadi Subime, to Ma, Tetrolongi Yanzo, Kralini Yanzo, Wenai. Tomorrow, Ma, Mongo, Laga, Pi Tobano. Niangaze Kango, Inlaga, Miga, Terezaga, Mount Saupo, Insazi Satapie, and Wingria, the Yama Babovi. The Mamma Dodo call you door, Samu Glimia Mipi, Donga Laga Pay. The Cardi Edway, away is our way. The Male, a boy or the Ote, Kalita Penemo, Elole, Maname Name Pia, Manga, Ingonga Bidole, to Dre, Segomu, Jamaga, Yampi Biai. Eromia, Gladio, she did it, Mona Masana and Eda, Kuromia, Kuga, Gladio, Mialalu, Yinga, Lemiano Tesu, you know, a disabo be his rane, Havo, dear Mabe, a good on Laga, 2 years, so ye, or create, way Wimlo. A with the Mona Lushime, a saro, Masara, Mishibu, Mia Daye, Manga, Witte, a sago, Bomede, Manga, Sama, Jemma Mari, Sao Busu, Lemon and Yogu. Jamaga Bengi Digwido to claim Yago Chi, Yabio me. Yamida Bioadi, Tamaru Yusaga, Tru Warane Kaichema Kaimi. Yoji Jingale to Chetimo, Wadana Jingale Bama Masai, a ti Jingale the Munisi. Diva Wenjin Jadre, Alone Ti only the Tama Keke. Ari Alongo Mount Bio Biale, Urinene Yeno Tilubo, Da Samo, Eya Pietanariga, a ti Puebe. Mama, did it? Oh no, Chelsea, I loaded him. Yaji, she did it. Who, yet now we go, do see them lazy, damn ye. Mom Yoraga, Otave, Nariha, a deep way, who could go 3 PI. Jarola, Diluri, Jama, Kova, Dating, Yoko, Dama, so be. Luriso di Malaki, you know, may more remove Bosui. The Yaga, Jim Biolene, who got bound with Yoji. The Gabiane, Kova, Yami Day. Ojole, Mima, Mimi, Mima, and Medusia, who, so my. Though so money, the Jagabe, alone yampin the abumu to sugar, Jama Pumi. Jama alone shakeado, yampin chinti. Chiyama, Madelanguro, Kaini, the Pi Jamaga King. Though the Hoi the Angura than Amaduya, Oja Hitches and Gabio delay, the Kama Majami, Jamalove, Kalidione, Kaini, the Pi. To ga, tomorrow in Malata dole, Jamaga, throw in good or jampi, to end way, a chose she do jampi. Jama choludmia, any za little go, kind yapi, a chiloma you ye, to end way, not chogai. To ga le, titibi you lake, those are so end way, sashi dole, to end do mu, madawa. Metin lango, eddy who you saga do jamadi, inika gets an oma, the gap to your domima pija, and also at the eye. To be mamma good and dole, ain't the dima a dreamy bonsongo to thee. To mamma, a yet to a dreamer so gligasa, any gliso, a chola canopy, to the rotama, the renom, suzao, yami head to eat. To gale yami, meet at Yota Bonyai. Oh, man, I know chin ingali, me machocholi hali. To maga, sacho ye, to maga, glibe kale ye, the gap yomi. Mamma nula, oh, who? You got danger of her. Jane Gallier, Chi Inga, painted the legal bureau. The maga, Chi Ingo, Lenjimia, the name of Mark, the day, Sai,
ตัวมีดวิโก้ไล่มีอะไรอยู่มาลงมาเลยเพื่อตัวอีเดี๋ยวจ้าก็เอ็มมาไม่ใช่บุแม่ไล่ก็เสียบอยู่เนี่ยมาลุลุลุล่ะจ้าก็จะเป็นมาจ้าตามมีสุยจูรูเปียมีแม่จะไล่ก็เลยจ้าก็เคยเปียร์เปียตัวแดงก็ตีมีเจ็บีตัวโตตัวก็เลยเปียร์เนี่ยแน่นอนจังชีวีดีเอ็งก็ล่ะเนี่ยมาลุลุล่ะมาเลยไม่ยังไงอยู่ชาลีไม่ยังไงเอ็มมาไม่ยังไงดีตัวจีจะขัดเลยมาล่ะ ลายเล็กขนาดเล็กไอ้สาวแม่แม่ปีดามหูโอ้โหล่ะตัวจีอะไรเชื่อใจเลยวะตัวเจ้าก็อาจจะมีจิตลุล่วยวาเลยจะมาดีเกินไม่ใช่สาวน้อยสิบกว่าสาวเจ้ามีอ๋อเอ๋ยล่ะล่ะล่ะจ้าตัวมาก็อายุจีสิจ้าพ่อแม่มาก็แค่เจ้าหน่อยตัวเบลล์ไปบนเดียวจ้าจะมามาเยี่ยมลุล่ะเยี่ยมลุพี่ตัวละมองเบลล์มุดสกาวก็ตัวอยู่ตรียามีอยู่ เกมยาล้าหูใส่บูตัวอีเอ้คุณต้องเตะเป็นตัวอะไรจะมาเยี่ยมคิวใส่หูเป็นชิ้นชิ้นเล็กๆมาลายเนาะมองอับเยี่ยตัวมาตัวเสียงก็ร้องมองนอกเบี้ยตีคือเขยิบมาทำมีอยากคุ้มอ่ะเอ้นอกจากยาจะมาต่อเขยิบใส่มาหูด้วยลายมีดีเอ้ยมามาหนูจีกันเลยตัวยาจะเอ็มยังบูละเอ้ยมันยังบูบ่าวโอ้ตัวด่าละอย่างเงี้ยลีฮาโบเอ้ย ถ้าจะตุกันเล่นตุกุดูนู่นเอาอเมียเปลี่ยนเส้นยาระอ๋อเอ๊ะก็ตุกุดูละตาละดอกเอาไม่ได้จะมาดีเอ็งยิ่งช่วยเปลี่ยนกันเลยด่าเส้นนี้เลยนี่มีอะไรส่งตรงกูจะอยากเอาไม่มาดีชีน้องนี่จะด้วยไม่มีอะไรจะมาเอ็งช่วยด้วยใช่เนี่ยจะมาก็เอ็งช่วยจีมาเสียสิ่งหูเต็มจอหน่อยเลยไม่มีอะไรก็จะมาเอาเงินเต็มเสียยี่เต็มสามปีนี้จีตอนนู้นเดียวเอ็งมาเจอไรตัวมีเนี่ยทั้งก็ แค่ที่นี่มูจะมาสิเทจะมีอยู่เพียรตัวอีทายลีมามาหนูไม่ใช่มาบุ๋ยย้อนยังสิโลกูดังแค่ไหนจะมาอาทิตย์นี้จะตัวก็เป็นเสบียวอีแล้วจะไปกูเลยฮารุเอ็ทเอาไรดีแล้วยูจะงอเงาไม่ช่วยยูได้ไหมจีมาเอ๋เอ๋ก็เบียวเรศูนุบูจูเล่าตาเล่าอยู่เอกูเล่าเรื่องนี้ได้ไม่มาลูกจะมาอยู่ที่เอ๋มาเบียวอ่ะมาไม่ดี นี่ที่นี่มาเยอะกว่าเชฟเบียงลาบีที่ลูกสาวลูกก็รอเปียยามเลยนุนูรู้ก็ที่มากูว่าเอ็งเนี่ยมีเนี่ยชีเรจานี่ละมาลูกจะมาตบลุยเลยแบบเบียวเนี่ยกูเนี่ยไม่ใช่นาดากูว่าตาเอซีนี่บ่นุนูรู้จะไม่ตีที่ลูกเช่นเนี่ยนี่ว่าโอ้มามาเอ็งนุนูยังอีกอ่ะนุนูรู้จะบ้ามาไม่ตีละไม่เข้าบ้าบุบ้ามาตีละไม่เข้าบ้าบุไม่ไรเงาเปียวเปียยังสังหารสามีลูกจุฬาตาลาเชมีเดลูกเปียวมีละวะ อีเช่นนั้นก็แม่ได้เบื่อละพาพี่เลยไปเที่ยวมาก็อีเสียเบี้ยวมีสิ่งกุดอะไรเบี้ยวยังโน้ตพี่ได้เบี้ยยังจุดลูกอบเบี้ยวมีแม่ยังแต่งงานเลยไม่แค่ยังให้เบี้ยวเงินเบี้ยวอีโอ้เบี้ยวเบี้ยวเลยเบี้ยวพาพี่เลยเขาจะเบี้ยวอะไรเอาซะที่น่าดูยังไม่ดีเจ้าหนุ่มเนี่ยมาไม่ได้หนุ่ยยังไม่พี่ต่อรอยเอ็งว่ามาไม่มองเจ้าหนี้ดีไม่ดีเงี้ยยุ่งเงี้ยน่ารีพอจะอ้อจะเหี้ยจ้ารอย แต่เป็นอีมาเมื่อไรดีเมื่อสี่อายุตอนนี้จีนีโน้ตเสือสุก้าได้เอาเพียงพี่ตัวเจ้าเมื่อไงอยู่ที่สุดโต้เมื่อตัวมีก็เมื่อเช้านี้นี่เพียงเอ็งใช่มาหลายจีนีดีกูเลยตัวใหญ่น้ามาตียาดีก้าเธอเมื่อตัวมีก้าจะมาในเมื่อไรเดี๋ยวตัวมีก็น้าป้าบ้านเนี่ยเช้าน้าท้องบีจะเป็นมาเจ้าหนุ่มกูรู้ไรเช่นดีเช่นเดียดีเช่นเดียไม่ได้เจ้ามือที่ก็มาไม่ได้เจ้าบุ ตัวนี้นี่จะมาเนี่ยละกูว่าลุงเนี่ยพี่อะไรแต่ตอนนี้กูยังพี่กูรำหัวกูคือรอเชื่อเสียตัวนี้มาสาวีมองเบียร์อะไรจะมาก็จะโตโตยิ่งอยู่แต่ไม่พี่มองน้องนี่มันเนี่ยเราไม่ต้องมีที่จะมาดีเอ็มยองยังเอ็มชาบูจังกูเอ็มยังน้าปูนี่มีแต่การเดียวมองก็เสียมีชีวิตเปล่าเลยเดี๋ยวมีอะไรก็จะกระซับพี่อะไรคือตัวเราไม่ดีเนี่ยนี่น้าจะมาเปล่าจะโตย เนี่ยโซจีเปียชัวร์ตัวเลยสิจะมาเนี่ยมือสาวเลยตีตัวเลยจะมาก็ไม่ชอบเอ็งท่าเช่เอ็งท่าชายเนี่ยมองกูน้าบุ๋มยังปูนี่ยังก็ล่ากันสิจีเลยหนุ่ยโซเลยมีเจ้าอะไรสัตว์เพลย์มีมีเจ้าใหญ่จ้ารอไม่ยากสกับไปอยู่เบล่ะน้าบุ๋มแค่ไหนอยู่เบล่ะมั้ยที่เอ็งเบียวมีคือบ้าเบียวหลายเลยยังคือเบียวมีเอ็งอ่ะมีเรื่องก็มาหัวตัวเลยอยู่ในนี้ตัวเนี้ย เองอะไรใจแข็งตีแต่แข็งพี่ก็เองก็ไปอยู่ที่ชาในไหนไปพี่เองเปล่าเลยอยู่จะมาเปล่าเลยที่พี่เจ
ကိုအင်းသွင်းမောင်းလို့သွားလေတကားပေးယူကျမတို့တာမင်းယောက်ထဲနေလိုက်ဒေါငင်းကလည်းမြောင်းမြောင်းရှိသူသမီးထက်တွင်သွားလေနေတာကတော့အင်းလည်းမထွက်ရသဖြင့်ပြင်းနေဟန်တူကျမနာတာအမြဲကြိမ်တခင်ကတော့အင်းနာနေခြင်းများသူတပြည့်ဒေါ်ဆက်စုကကိုကြီးထိန်ပေး၍တိုက်တောင်မှာကျမမှာမရှိလားယခုတော့ကျမမှာစာရေးဖို့ဝေးစွာအင်းလို့ပင်ကောင်းကောင်းမလုပ်ရတော့ချေ နေစဉ်မောင်းလုံးမတော်ခင်စီသူပြေးထားနေရ၏ယခုအင်းကြီးတွေကတော့ဖြင့်ကလေးအထားကလေးရသည်လဲစိတ်ချရမည်ပုံမပေါ်ကျမတို့ကိုလည်းလုံးဝစိတ်ဝင်စားဖို့မရှိချေတစ်ခါတလေတော့လဲခက်တီတီနေမည်ဟုကျမကြုံဝါထားတော့လဲသူတို့ကကျမထက်ဆယ်ဆတင်းနေသည်အင်းပြောင်းကားစားတင်းချမ်းချမ်းစဉ်ကမြေသူမပင်ပြည့်ပြည့်ပင်မကြီးအနေကြလာသည့်တိုင်အောင်မြေသူနဲ့မြလဲနှုတ်မဆက်မိဘူးချေ လန်တွေ့လေလေခက်တီတီနဲ့မဲတိတလို့သာပဲတတိနေ့လေခင်မှာကျမရုတ်တရက်ကိုဘူး၍နေမကောင်းဖြစ်လာမိတယောက်တည်းကလေးကလည်းတဖက်နဲ့မှမောင်ကိုဖုံးဆက်ခေါ်မှဟုတယ်လီဖုန်းရှိရာစဉ်းစားတော်လေအများသောဖုန်းကအနီနာတွေမရှိချေတဖက်ခမ်းမှာတော့တယ်လီဖုန်းရှိဟန်တူကြီးကျမကတဖက်ကန်းကိုလူခေါ်ပေးလိမ့်နေလိုက်စင်မှာအထဲမှာချောင်းကြည့်ပြီးမှတကားဝင်ပြီ အရင်ကြည့်လို့ဆက်ရမည့်အကြောင်းကိုကျမကတောင်းတော့မှန်မှန်ပြောလိုက်တော့လေအင်ဂျင်တော်ကြီးကယုတ်တည့်ရဲ့စကားမပြတ်မဲအကြောင်းသာပြန်ကြည့်နေကျမကဘာလို့ရမှန်းမသိရှက်တယ်လို့ဖြစ်သွားမိအကြံကြမှာဆက်လေးဟုစိတ်မပါတော့ဘာဖြစ်ရောင်မီလက်စားနဲ့မို့အုံးကိုအမြန်ပြောပြီးလို့ရမရယူလာတော့မက်ဆေ့တစ်စီကိုထားခဲ့ရကောင်းလို့ဖြစ်မိသည်နောက်ဆုံးယေရှုပြန်လာတဲ့ဟုသောစကားတစ်ခုကိုသာ ခရရပြောရေးပြင်းထွက်လာရ။နောက်မှတကားကိုခက်ဆောင်ဆောင်ဆွဲပိတ်တန်းကိုသိမချမ်းမြေစွာကြားလာရ၏။ဒီနေရာရောက်မှကျမအလွန်ငြင်းငွေ့လာမိ။မမ်းမြတန်းကိုလည်းအောင်းမေတလိုလိုရှိလာခဲ့၏။ဘာဖြစ်ဖြစ်နေမကောင်းမှုဆိုလျင်ပြပြတလဲလာပြည့်စုံပေါ်ရ၏။ဆက်စုကြည့်သည်စံမြုပ်တစ်ခွက်လောက်တော့လာတိုက်သက်သည်။အခုတော့ကျမမှာအဖို့မဲ့နေချေပြီ။ ကလေးတစ်ဖက်နဲ့လည်းအပြင်းနဲ့မထွက်တော့တော့ကျမဖို့အချမ်းသွန်းစရာမရှိဘူး။အလူတန်းတိုင်းနိုင်လေမြေသူမှလာမဖိတ်ချေ။တလုံးကပေါ်တဲ့တွင်အိတ်ခံဝဲတစ်ခုလှုပ်ဟန်သူ။ကာကြီးကောင်းငယ်တွင်လည်းလာလိုက်ကြသည်မှကျမတို့အိမ်ရှိပင်ပြည့်ကျပ်သွား၏။စားကြတောက်ကြရောင်းကြသည်မှလည်းညစ်နဲ့တန်းကောင်တိုင်ပဲ။မြေသည့်ထိမ်မဲ့ပွဲကိုမြေသူတွေကျင်းမသည်ကိုကျမတို့မသိချေ။ တနင်္ဂနွေနေ့တနေ့တွင်မောင်အလုံးမသွားရေကျမတို့သားမီးသုံးယောက်အေးလူလူထိုင်နေစဉ်လူခေါ်ဘဲကိုတအားနှိမ့်လိုက်တဲ့ကိုကြားရ၏တကားပွင့်လိုက်တော့မှကျမ၏ဒေါ်ကြီးဒေါ်သူဒေါ်ငင်းကသူ့ထုံးစံတိုင်းစကားကိုအော်ကျင်အော်ကျင်နဲ့ပြောဆိုလျက်ဝင်လာတော့၏တကယ်တော့ညီတို့အိမ်ရှာလိုက်ရတာလဲခက်ပြက်ကြီးလူပြောက်ရှာတာကြားနေတာပဲငါကလည်းအိမ်နဲ့ပဲမေ့သွားလို့အောင်းသမီးစားအုပ်တိုက်ကဥမ္မာမောင်အ
ကျောင်းကတော့မတည်ဘူးလေအဲ့ရောအဲ့ရောမင်းတဲ့သူကတော့စားတော့ဝါတော့မလို့ပြန်ကြည့်လိုက်သေးတယ်တကယ်လို့ဟိုကြီးကသူ့ထုံးစံတိုင်းတကယ်ဟိုတော့စကားကိုတုံးရင်တုံးရင်ပြောနေဒါနဲ့ဒါနဲ့နေပါဦးအရင်ကဘာဖြစ်လို့လဲအရင်အင်္ဂါလားဟိုအဲအခုအင်္ဂါဘူကောင်းလို့ပေါ်တော်ကြီးရေရေကွက်ကလည်းဒီကဘူကောင်းနေလीဟိုမှာကလူတွေကလည်းဆက်ဆက်ဆူဆူ ချေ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 ရန်ပြကြပါကြနဲ့ဆိတ်ရှုလို့မင်းချင်တာနဲ့အမလီတော့တကယ်ဒီလိုပဲပေါ့တယောက်နဲ့တယောက်အခက်မသိရင်ဖြစ်တာပဲပြီးတော့ရင်းနေနေရမယ့်အကူကြီးကြလို့အရေးရှိရင်အားလဲကိုရသေးတယ်ခုနေအားဖြင့်တကယ်တယောက်နဲ့တယောက်ဟိုဘက်နဲ့ဒီဘက်အင်းကြီးကနေတာတောင်အတိလို့ပေါ်မြားဒါမျိုးပေါ့မြို့လေကောင်ကနေကင်းကြောင်တော့လူတက်မှုတွေဒါပြမှုတွေဖြစ်လို့တောင်ဘယ်သူမှမသိကြောက်တကယ် တော်ကြီးကပြောရင်မဟုတ်ဘဲသူ့လက်၍ကျမကိုမင်းကိုပြလိုက်သေး၏သူကဖြင့်ဒီလိုပဲဟိုမှာမနေခြင်းမူဒီမှာမနေခြင်းမူတယ်အတော်ကြီးထူတဲ့ကောင်းမှာကျမကဘာမှပြန်မပြောမီတကယ်တော့နောက်ထပ်ဘယ်လိုနေရာမျိုးမှာနေခြင်းမှာဒီခုကြီးထူရမည်ကိုပင်ကျမမသိတော့ပါချင်းဆရာမမုံမုံအင်းလျာအင်းကြီးအလုံးမဲနားဆင်အောင်ပြေးကြတာကျေးဇူးတင်ပါတယ်ခင်ဗျာ Rory ရဲ့ပတ်ကြားမှုကိုဒီမှာပဲခေတ္တခဏရန်နာခွင့်ပ